အခုကမိသက်နောက်ပြီးလို့ရှိရင်ဒါပြူနဲ့စစ်မှုထမ်းဟောင်းတွေကိုစကားစကား drone တင်တန်းပေးနေတယ်ဆိုပြီးတော့သိရတယ်ဇီးပြားရွာတို့ဘာလို့ဆိုလို့ရှိရင်ငတ်ပြက်ပြီးတော့နေရတဲ့အနေအထားမျိုးတွေကဲမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ကဲ့အခုဒါပြီးခဲ့တဲ့ရက်ထဲမှာဆိုလို့ရှင်ကျွန်တော်တို့ဒါတရင်တွေကိုစောင့်ကြည့်နေရှင်ဒီမှာလေကြောင်းတိုက်ခိုက်မှုတွေအများများတယ်ဗောနော်စကားဆာရဲ့ဒါကြွတ်မနိုင်ဂျီမီနဲ့ရှုပ်ဖြူပါဗောနော်ဒါကျွန်တော်အရင်ဆုံးပြောပြောဖြစ်တယ်အဲ့ဒီမှာဆိုရင်ဒါမိုးပြဲတို့နောက်တစ်ခါနတ်ခမ်းတို့နေရာစုံမော့ဆရာကြီးရဲ့ဒါကျွန်တော်တို့အရင်ဆုံးကဒါအခြေချနေထိုင်ခဲ့တဲ့ဒါရေသာရှည်မြို့တို့ဘာလို့ပတ်ဒီပါပါတယ်ဗောနော်အဲ့ဒီဆရာကြီးဒါစကားဆာကတော့အတူရဲ့အာသာရောက်တော့တုံးချမှာပဲလက်ရှိတိုက်ပွဲတွေမှာအတုံးချမှာပဲလေကြောင်းတိုက်ခိုက်မှုအဲ့လိုလေချောင်းတိုက်ခိုက်မှုဆိုတဲ့နေရာမှာကျွန်တော်တို့ဘက်ကလည်းဒါထိထိရောက်ရောက်ဆိုတာတဲ့ပို့ပြီးရောပေါ့နော်အဲဒီကောင်တွေကိုအလုံးဝမလုံနိုင်အောင်ဒီလုံးတင်တယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဆရာကြီးကျွန်တော်ကဒါလီဒါထက်မှဒါဆယ်စုနှစ်တစ်ခုစာတာဝန်ထမ်းဆောင်လာကြတာတာဝန်ထမ်းဆောင်လာကြဖြစ်တဲ့အတွက်ကျွန်တော်တို့တက်နိုင်တဲ့ဘက်ကကျွန်တော်သိတဲ့ဥစ္စာလေးတွေကိုလီဒါနဲ့ပတ်သက်တာလေးကိုကျွန်တော်ပြန်ပြီးမျှဝေကြမယ်ပေါ့နော်အဲ့တော့ဆရာကြီးပထမဆုံးဒါလီဒါပေါ့နော်လီဒါကိုတန်ပြန်မယ်တန်ပြန်တိုက်ခိုက်ဖို့ဆိုရင်ပထမဆုံးကလီနီလီဘောတတ်နိုင်မှုဆိုတာလူတွေပဲလူတွေပေါ့နော်လူတွေလိုတယ်အဲ့တော့အဲကျွန်တော်ဆိုလို့ရှိရင်ဒါမိထီလာမှာတာဝန်ထမ်းဆောင်မှုတယ်နောက်တစ်ခုကရန်ကုန်လထကအဲ့မှာတာဝန်ထမ်းဆောင်မှုပဲမိထီလာမှာဆိုရင်ဒါလမ်းမသားတို့ကမှတင်တန်းတက်ဖို့ပဲပေါ့နော်အခုလက်ရှိဆိုလို့ရှိရင်ဒါမိုးပြဲတို့ဘာလို့ဘက်ကိုလက်ရှိတိုက်ခိုက်နေတာဆိုရင်ကျွန်တော်သိရတဲ့လောက်ဆိုမိထီလာလီတက်ပါတယ်လို့သိရတယ်ပေါ့နော်မိထီလာလီတက်မှာဆိုရင်ဒါ29တို့ဘာလို့လဲအစ်စ်ထက်ရောက်တယ်ဆိုပြီးတော့ကျွန်တော်ကြားသိရတယ်ပေါ့နော်အဲ့တော့ဒီလိုမျိုးဟိုပေါ့နော်ဥမာမိထီလာလီဒါကနေပြီးတော့တွားတိုက်တယ်ပေါ့နော်တွားတိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကထားလိုက်ပေါ့တွန်လိုင်းတမားတွေကမိထီလာလီဒါကြီးကိုဝင်ဖို့ဆိုတာမလွယ်ဘူးပေါ့နော်ဘေးမှာဟိုကျွန်တော်တို့စစ်တပ်တွေရှိရဲကြီးတပ်တွေရှိတယ်အဲ့တော့ကျွန်တော်ကတင်းပေါ့နော်တင်းရယူပေါ့တင်းရယူမှာဆိုဘယ်လိုမျိုးရယူမလဲဆိုတော့အဲကျွန်တော်သာဆိုလို့ရှိရင်ပေါ့နော်ဟိုစစ်တပ်ကြောင်ပူပြီးတိတဲ့လူတွေရောက်ကပူပြီးလွယ်တယ်ပေါ့နော်ဥမာမိထီလာဒီလီဒါရဲ့ပတ်ချာလဲမှာဆိုဘာရှိလဲဆိုတော့အဲကျွန်တော်လေတက်နဲ့အဆွေမျိုးအတိုင်းဝိုင်းနေရှိကြတယ်ဟုတ်တယ်အကုန်လုံးကတက်ထက်မဲ့ဝင်နေတာမဟုတ်ဘူးဆရာကြီးရဲ့ဟုတ်တယ်ဟုတ်တယ်ဟုတ်လားဥမာတက်ထက်မဲ့မန်နေဂျာလို့အပြင်မှာထွက်နေတဲ့လူတွေရှိရဲ့ဥမာကျွန်တော်သိရတဲ့လောက်ဒါမိဒီလာ channel လေတက်နဲ့ပတ်ဝန်းကျင်မှာဆိုလို့ရှိရင်ဒါညောင်ကန်ရွာတဲကုန်းရွာစသဖြင့်ရှိတယ်အခုလက်ရှိဆိုလို့ရှိရင်လည်းကျွန်တော်တို့တခါကျွန်တော် channel မှာပေါ်ထုတ်ဘူးတယ်အခုဒါလေချောင်းတိုက်ခိုက်မှုတွေမှာဆိုလို့ရှိရင်လင်းသုံးဘုံတွေကိုအဓိကစီမံပေးနေတာကဒါဒုတိယဘုံမှုကြီးကျော်စွာမြင့်ကျော်သားမြင့်ဆိုတာတဲကုန်းရွာမှာနေတယ်။သူနေတဲ့နေရာဆိုရင်မိတိလာရှမ်းတဲ့တဲကုန်းရွာကမှအနည်းဆက်ဆုံးတိရမယ်ဆိုလို့ရှင်ဘယ်နေရာလောက်လဲဆိုတော့ချစ်တောင်ဘက်ပေါ့။အဲကတော့ဒီရှမ်းတဲ့လေတဲရဲ့အချစ်တောင်ဘက်။ဟုတ်ဟုတ်။ညောင်ကန်ရွာကတော့ဘုရောရှမ်းတဲ့လေတဲရဲ့ဟုတ်တယ်။ဟိုဘောအချစ်ဘက်ပေါ့။ဟုတ်တယ်။ဘုရောအဲ့လေကွင်းရဲ့ဟိုဘက်မြောက်ဘက်မှာကျတော့ညောင်ကုန်းရွာတို့ညောင်ကုန်းရွာဟုတ်တယ်။ခုနကန်ကြီးရွာတို့ရှိတယ်။ဒီညောင်ကုန်းရွာတို့ဘာလို့ဆိုလဲအခုညောင်ကုန်းရွာသားတွေပေါ့ခုနလိုဘုံမှုထွန်းလွင်ဦးတို့ပါတော့အဲဒီကောင်းလေးဆိုရလဲရင်တော့ ATR တွေမောင်းတယ်အခုနောက်ပိုင်းဆိုရင်ဒီ channel မှာဝိုင်းတွဲနီးပြပေါ့နော်ဒါဝိုင်းတွဲကလည်းဘုံချက်တိုက်ခိုက်တဲ့နေထဲမှာပါတယ်ပေါ့အဓိကပြောချင်တာညီလေးကဒီ channel data သားတွေကတော့တော်တော်များများဒီ data တက်ပုံဝင်ခြင်းမှာရှိတဲ့ရွာဟိုပေါ့ရွာသူတွေနဲ့အိမ်အောင်ကြတာအိမ်အောင်ကြတယ်အိမ်အောင်ကြပြီးတော့မှတချို့ဆိုလဲဒီအိမ်အောင်ကြပြီးတော့မှသူတို့ကဟိုပေါက်ပါလာတဲ့ဆောင်ကြပါတော့ဆောင်ကြသမီးရဲ့လေတက်ထဲပြန်ရောက်ပြီးတော့ဟုတ်တယ်ပြောဆိုလို့ချင်တာကလေတက်ပတ်ဝန်းကျင်မှာရှိတဲ့ရွာတွေတော်တော်များများကလေတက်သားလေတက်သားတွေဖြစ်တယ်ဖြစ်တယ်ပေါ့နော်အဲ့ဒါကျတော့အဓိကကတော့လူပုတ်ကိုပေါ့ဟိုရင်တော့ကိုတို့ဒီအနာသိမှုဖြစ်စေနောက်ပိုင်းမှာကိုတို့ဒီတော်လိုင်းတက်ဖွဲ့တွေကလူပုတ်ကိုလေတက်ကလူပုတ်ကိုတွေကိုအဓိကထားပြီးတိုက်ခိုက်တာမျိုးရှိရယ်ပေါ့နော်ဟိုဥပမာပြောရရင်ကိုတို့မင်္ဂလာတော်လေတက်စကန်ဌာနချုပ်ကပုံမူကြီးအောင်မျိုးကျော်တို့ပါတော့အဲ့အဲ့ဒီတော့ကလူပုတ်ကိုဟိုတိုက်ကက်ထားပြီးတော့တိုက်တော့ဆိုရင်ဒါတော်တော်လေးကိုသူတို့ကြောက်လန့်ဟိုကြောက်လန့်ခြောက်ခြားပြီးတော့တကယ်ဟိုဟာဖြစ်တာပေါ့နော်ဟိုတက်ထဲမှာဘယ်နေရတဲ့ဝါမျိုးတွေပေါ့အဲ့ဒါကိုလည်းအခုချိန်မှာကိုတို့ဒီလေတက်ကပဲအခုလက်ရှိကကိုတို့ရဲ့ပြည်သူတွေကိုမြို့လေကောင်ဘုံကျဲပြီးတော့ကိုတို့ပြည်သူတွေကိုတတ်ဖြတ်နေတာဖြစ်တဲ့အတွက်ကြောင့်ပေါ့ဒုက္ခအမျိုးမျိုးပေးနေတာဖြစ်တဲ့အတွက်ကြောင့်ကိုတို့ကလည်းဒီညာကြောင့်ရှိကိုဟိုဘယ်လိုပြောမလဲဟိုတိုက်ကက်ထားတင်တယ်ပေါ့နော်ပို့ပြီးတော့ရင်တော့အလိုပဲပြန်ပြီးတော့တိုက်ကက်ထားတင်တယ်ပေါ့ဒါပေမဲ့ခုနလေတက်ကိုလှုပ်เสียရှိတာတွေကတော့အများကြီးပဲခုနလိုဖြက်လေးရဲ့ဖြက်လေးပြည့်နဲ့ပတ်သက်လို့ရှိရင်ခုနလိုလေးစီတဲ့ဖြက်မလားမီးဖြက်မလားဟုတ်တယ်မလားနောက်တစ်ခုကကိုတို့အဲဟိုပါစစ်လက်နဲ့ပစ္စည်းဖြစ်တဲ့ကာဘဆာဖြက်မလားပေါ့နော်အဲ့ဒီတဲ့ပို့အရေးကြီးတာတော့ကို့အနေနဲ့အခုမြင်တာတော့ဒါလေတက်သားပေါ့လူပုတ်ကိုတွေကအဓိကကြာလာပြီလို့
ကိုကတော့မြင်တယ်ပေါ့နော်အာဟုတ်တယ်ဆရာကြီးအဲဘာကြောင့်အခုလို့ပြောရလဲဆိုတော့ဥမာမိဒီလာ channel တစ်ခုပဲရှိသေးတယ်ဒါပေါ့နော်မိဒီလာ channel တစ်ခုပဲရှိသေးတယ်အဲသူဒီတက်လေတက်တွေရဲ့ဌာနချုပ်တွေကိုအကုန်လုံးကိုကျွန်တော်ဒါပြည်သူတွေကလည်းသိပြီးသွားပြီဟုတ်တယ်အဲကျွန်တော်ဆိုလို့ရှိရင်ဒါကျွန်တော်ဒီဘက်မှာဖော်ထုတ်တယ်လေတက်တွေကဘယ်နေမှာပါရှိတယ်အကုန်လုံးအလွတ်တောင်ရနေလောက်ပြီပေါ့နော်အဲ့တော့လေတက်ကြီးတစ်ခုကိုဝင်ပြီးတက်ရမလို့ဘူးလေတက်ပတ်ချာလဲမှာလေတက်နဲ့ပတ်သက်တဲ့လှုပ်ဆောင်မှုတွေအဓိကလေရင်တစည်းကလေပေါ်ပြန်သွားဖို့ပိုင်တော့တောင်တည်းလုံးလို့မရဘူးဟုတ်တယ်ကြီးလေအဲ့တော့လေရင်တစည်းလေပေါ်ပြန်ဖို့အတွက်လှုပ်ဆောင်ပေးနေရတာအများကြီးရှိရအများကြီးရှိနောက်ဆုံးလုံကြုံရေးရအစားလေတက်နဲ့လေရင်နဲ့ပတ်သက်ပြီးလေပေါ်ပြန်သွားမှုအတွက်သူ့မှာတာဝန်ရှိရဟုတ်တယ်ဟုတ်တယ်ဘာလို့ဆိုတော့သူ့အနေနဲ့ဒီဥမာအဝင်ထွက်တရားစသူ့အနေနဲ့စစ်ဆေးရရှိရဒါလုံကြုံရေးအစ်စ်မဲ့ရှိသေးရနော်ဟုတ်တယ်ဟုတ်တယ်အဲ့တော့အဲတခြားဒါလုပ်ငန်းတွေလှုပ်ဆောင်နေတဲ့ဥစ္စာတွေကလေတက်သားတွေမှာအရန်အရေးကြီးတယ်ဆိုတာကိုသိစေလိုရပါတော့နောက်တစ်ခုအဲ့မှာကိုပြောချင်တာဒီဟောဟို Jet Fighter အုပ်စု Jet Fighter အုပ်စုနောက်တစ်ခုက Transport အုပ်စု Shopper အုပ်စုပေါ့နော်အဲ့မှာ၃မျိုးခွဲတဲ့တဲမှာဆိုရင်ကိုတို့အဲ Jet Fighter ဥပမာပြောမယ်ဆိုရင်ဥပမာ Mid-29 လေးမျိုးစားဆိုရင်ကြီးလေ Engine Man ပါမယ် Airframe ပါမယ်နော်နောက်တစ်ခုက Instrument Layer 6 Radio Radar Armament ဒီ Trade ခုနှစ်ခုရှိတယ်ဟိုပါ Trade ခုနှစ်ခုဆိုရင်ဗတာစစ်သားကနော် trade bind ဆိုင်ရာခုနှစ်မျိုးပေါ့နော်ဟုတ်တယ်အဲ့လိုမျိုးရှိမယ်နောက်တစ်ခုကကိုတို့ဒီဥပမာ transport y8 ဆိုရင်လည်းခုနကလို engine air freight layer 6 instrument နော် radio radar အဲ့မှာ transport မှာဘာတိုးလာလဲဆိုတော့ကိုတို့ navigator လေကြောင်းလမ်းပြပေါ့ဒါနေဒီ y8 ဆိုတဲ့လေရလည်းဒီ navigator မပါဘဲနဲ့ဟိုပြန်လို့ရတဲ့ဟိုလေအမျိုးအစားမျိုးမဟုတ်ဘူးနော်ဒါကတော့ transport ဘက်ပေါ့အဲ့နောက်တစ်ခုကဒီ shopper ပေါ့shopper ဆိုရင်ဥမာဆိုရင်ကိုတို့ဒီအဲ B2 တို့ပါလို့ဆိုရင်ဒါခန္ဓာတွေခန္ဓာပါတယ်ဆက်ပါလို့ပါမှာဆိုရင်ဒါကိုညောင်ခံရွာတို့ပါလို့မှာဆိုတာကိုအကိုတဝင်းခွဲတွေဆိုတဲ့ကဟိုဒီကောင် B2 ကခန္ဓာတွေပဲဆက်ပါကြီးလို့အဲဒီကောင်တွေလည်းအရေးကြီးတယ်ပေါ့နော်အဲဒါကြောင့်ကိုတို့တော်လိုင်းရေးတက်ခွဲရေးနဲ့ဟုတ်ရင်ငါလိုပဲဒီအနာသိမ့်မှုဖြစ်စဉ်နောက်ပိုင်းမှာဒီလေတက်ကဒီ trade ဘောင်းဆုံးပေါ့ညီလေးဟာဒီပုတ်ကိုပြန်ပြီးတော့တခြားအစင်းပြုစုပြီးတော့မှခုနလိုဟိုတိုက်ကပ်ပြန်ထားတင်ပြီလို့ဟိုကတော့မြင်တာပေါ့အဲနောက်ပြီးတော့ကျွန်တော်ကအကြံပြုချင်တာနောက်တစ်ခုရှိသေးတယ်ဆရာကြီးရဲ့သူကသတင်းစကားပေါ့နော်ဟုတ်တယ်ဆရာကြီးခုပြောထားတဲ့အကြောင်းအရာတွေပေါ့အကြောင်းအရာတွေမှာဆိုရင်ဟုတ်ပြီကျွန်တော်တို့ကတည်သွားပြီဆိုရင်ကျွန်တော်ဘာလို့ဆက်လုံမလဲပေါ့နော်အဲဒီသတင်းအချက်လက်ပေါ့နော်သတင်းအချက်လက်ဆိုတာကမှန်ကန်တဲ့သတင်းပေါ့နော်မှန်ကန်တဲ့သတင်းဆိုဥမာလင်းတစည်းကဘဲနေဘဲတက်သွားတယ်အဲ့လင်းပေါ့နော်အဲ့သတင်းလေးကိုကျွန်တော်ကကြိုပြီးတော့ပေးနိုင်တယ်ဒါကပြည်သူတွေနဲ့ပတ်သက်တာကြိုပြီးပေးနိုင်တယ်ဆိုရင်အနည်းဆုံးတော့အဲ့ဒီတော်လိုင်းတစ်ဖွဲ့အနေနဲ့ကြည့်မယ်ဆိုရင်အနည်းဆုံးတော့အော်ဒီနီယာကိုဘယ်လင်းတော့လာနေပြီ။နောက်အနည်းဆုံးတော့နိုင်ချောင်ရှားနိုင်တာဖြစ်လှုပ်ဆောင်နိုင်တယ်ပေါ့နော်။နောက်စီးအတိတ်တည်းရှိတဲ့ဒါပြည်သူတွေအနေနဲ့ဆိုလို့ရှိရင်လည်းကြိုတင်ပြီးချောင်ရှားတာလုပ်နိုင်တယ်။နောက်တစ်ခုကကြတော့စစ်တပ်လှုပ်ရှားမှုကိုကျွန်တော်ကြိုသိတယ်။စစ်တပ်ဘယ်နေရာဘာသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီဘက်ကနေပြီးသူတို့ရဲ့လှုပ်ဆောင်ချက်တွေပုံမူပြီးတော့မူတည်ပြီးတော့ကျွန်တော်ကဒါစီးလှုပ်ရှားတာပဲဖြစ်တခြားဘာဖြစ်ဖြစ်ပေါ့နော်နောက်တစ်ခုကသူတို့တပ်ပတ်ချလဲမှာသူတို့ကင်းမုံဝင့်နေတာရှိရဟုတ်တယ်ကင်းမုံဝင့်နေတာရှိရဒါတွေကိုဆိုလို့ရှင်လဲကျွန်တော်ကြိုပြီးတော့တိထားဖို့လိုရဟုတ်တယ်ကင်းမုံဝင့်နေအဲ့ဆိုရင်တပ်ပတ်ချလဲမှာညာဘက်သွားစရာမလိုဘူးအဲ့အနီးနားမှာရှိရရွာတွေမှာနေထိုင်တဲ့ဒါလေတက်သားတွေလေတက်မိသားစုဝင်တွေစီကနေပြီးတော့တည်င်းရယူလာဒီလိုမျိုးတွေလုပ်လို့ရတယ်ဒါကအရေးကြီးတယ်ပေါ့နော်မှန်တယ်ဟုတ်တယ်နောက်တစ်ခုကကျွန်တော်ဆရာကြီးပြောတဲ့ဒီဖြက်လေးဖြက်ကလည်းအရေးကြီးတာပဲဟုတ်ဟုတ်တယ်နော်ဖြက်လေးဖြက်ကလည်းအရေးကြီးရပဲလီတက်တစ်ခုကတော့ဥမာမီးမလားစီမလားပဲနဲ့လေရင်တစည်းလေပေါ်မရောက်ဘူးမှန်တယ်ဟုတ်တယ်မလားဘာကြောင့်လဲဒီမီးကိုဘာကြောင့်ပြောလဲဆိုတော့ညီလေးရတယ်ဒီလေရင်ကိုပါဝါပေးမယ်ပါဝါပေးမယ်ဆိုရင်ဒီပါဝါကားကိုပါဝါပေးအောင်လို့ကဒီလျှက်စင်းနဲ့ဟိုဖြစ်ရတယ်နောက်တစ်ခုကကိုတို့ဒီဖိုက်တာပိုက်တော့တွေပါလဲဆိုတော့အောက်ဆီဂျင်ပေါ့အောက်ဆီဂျင်အိုးတို့ပါတော့ဖြည့်မယ်ဆိုလဲဒါလျှက်စစ်ရှိမှမီးပြတ်နေပြီဆိုရင်တမီးဆက်နှိုးဖို့တို့ပါတော့ဟိုတလေးဖြစ်တာပေါ့နော်ဒါပေမဲ့လေတက်မှာလည်းဖြစ်ရှင်တာညီလေးကလည်းလေတက်တော်တော်များများမှာရက်စက်မီးဆက်ကောင်းကောင်းလဲဟိုမှာဖြစ်ဘူးပေါ့နော်အဲဒီတော့ကြန့်ကြာနိုင်နေပေါ့နော်အဲ့ဒါကြောင့်လည်းဒီလျှက်စက်ကိုလည်းဖြတ်လို့ရတယ်ပေါ့နော်ညီလေးဟုတ်တယ်အဲဒါတွေကအရေးကြီးတယ်နောက်တစ်ခုကကျတော့ကျွန်တော်ပြေးလန်းပေါ့နော်ပြေးလန်းကကျွန်တော်တို့ဒီလက်ရှိဒီစကားစပေါ့နော်ကျွန်တော်မဟုတ်ဘူးစကားစပေါ့နော်စကားစလေတက်မှာလက်ရှိပြေးလန်းနေကိုအသုံးပြုပြီးတော့အတော့တွေလင်းရင်ကများတယ်။ပြင်းလည်းမလိုတာဆိုလို့ရဟင်းရံတော့ပဲရှိမယ်။ဟုတ်တယ်ဟုတ်တယ်။အဲ့တော့အဓိကဘုံကျဲနေတာတွေကလည်းဒါဘုံမာပေါ့နော်။ဘုံမာလင်းရင်တွေဖြစ်တယ်။ Jet Fighter Jet Fighter တွေဖြစ်တယ်ပေါ့နော်။အဲ့တော့ဒီပြင်းလန်းတွေကလည်းပြစ်မှတ်ထားတင်တယ်။ဟုတ်တယ်။ဘာကြောင့်လဲဆိုတော့ဥမာတခုကျွန်တော်တို့အရင်ကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့အချိန်တုန်းကဆိုရင်ဒီလိုလင်းရင်ပြင်းလန်းပေါ့နော်။ပြင်းလောင်ရင်မောင်းတန်းလိုက်ရင်မောင်းတန်းလိုက်တာ။ရင်မောင်းတန်းမိရေဆိုတာ ਨੇ ဘာလို့အောင်ဆိုခဲလုံးလေးလိုက်ကောက်ရတာ။ဟုတ်တယ်။အဲ့ဒီမှာရှိတဲ့ဒါခရူတွေကပေါ့နော်။အဲ့ဒီမှာရှိတဲ့လင်းနဲ့ပတ်သက်တဲ့ဒါလုပ်ငန်းလှုပ်ဆောင်နေတဲ့လူတွေအကုန်လုံးကအဲ့လိုမျိုး
ပုံမှန်လေးကိုလိုက်ပြီးခဲလုံးလိုက်တော့ပါဘာဖြစ်လို့လဲဆိုခဲလုံးတေးလေးတစ်ခုကအဲတူတူလမ်းမောက်မှာကျနေလင်းပြေးလမ်းမောက်မှာကျနေဒါပေမဲ့လာတဲ့လင်းကအချိန်နဲ့လာတာအချိန်နဲ့လာဖြစ်တဲ့အတွက်လင်းရင်ကဒီခဲလုံးတေးလေးကကြီးမားတဲ့ဟိုဘယ်လိုပျက်စီးမှုဖြစ်စေတယ်ပေါ့နော်အဲ့တော့လင်းပြေးလမ်းတစ်ခုကိုဒါကျွန်တော်တို့အထိခိုက်အောင်လုပ်နိုင်မယ်ဆိုလို့ရှိရင်လည်းဒါကအကျိုးသက်ရောက်မှုကတော်တော်ကြီးတယ်လို့ကျွန်တော်ပြောလို့ရပါတော့ဆရာအဲနောက်ပြီးလို့ရှင်ကျွန်တော်တို့တခြားဒါလှုပ်ဆောင်လို့ရတာအများကြီးပဲရှိပြီလေရင်လေပေါ်တက်ဖို့ဆိုတာကဒါလူတွေကလူပုဂ္ဂိုလ်တွေကအရေးကြီးတယ်ပေါ့နော်ဆရာအဲအဲ့တော့ဆရာနောက်တစ်ခုကဒီတရားဥလေတက်ကလည်းအရေးကြီးရတယ်ပါတယ်ဟုတ်တယ်တရားဥလေတက်နဲ့ပတ်သက်တဲ့ဒါအကြောင်းအရာလေးရောနောက်ပတ်ဝန်းကျင်ကအရှင်ကြီးလေဆရာတိတိလောက်ပြောပြပေးအောင်အဲတရားဥလေတက်ဘေးမှာဆိုရင်တို့ကတဲမောင်းကန်ရွာဆိုတာရှိတယ်ပေါ့နော်အဲတဲမောင်းကန်ရွာတော်တော်များများကလည်းဒီလေတက်နဲ့ပတ်သက်တဲ့ဟိုဟွာလေးပေါ့နော်ခုနကကိုပြောသလိုရှေ့မှာပြောသလိုရှမ်းနဲ့အတူတူပါပဲအဲညောင်ကန်တဲကုန်းမှာလို့အိမ်အောင်ကြသလိုခုနတဲမောင်းကန်မှာဒီလေတက်ကနေပြီးတော့အိမ်အောင်ကြတဲ့ဟိုလေတက်သားတွေလည်းရှိတယ်ပေါ့နော်တရားဦးလေတက်ကတော့ခုနလိုအမြန်လန်းနဲ့လည်းနှီးတယ်ညီလေးအမြန်လန်းနဲ့နှီးရဟိုဘလိုပဲဖြစ်ဖြစ်တခုရှိတာတော့တရားဦးလိုပါတော့ကတော့အညာဒေတာတွေကတော့ကွင်းပြင်နေများတဲ့အတွက်ကြောင့်အဲဒါပေမဲ့ခုနကိုလိုတော်လိုင်းရဲဘော်တွေအဒီနဲ့ကတော့ခုနလိုလှမ်းပြီးတော့အွေရနေပြောပဲเนาะဟိုတရားခွန်မမတွေပါရနေအဲ့လိုပြစ်နိုင်တဲ့ဥစ္စာပဲရှိမှာပေါ့တကယ်တမ်းထိရောက်တာတော့ခုနကလူပုပ်ကိုမျက်ရှိမပြတ်ပေါ့လေတတရင်တော့သူတို့မထိလို့ရှင်လူဆိုတာဟုတ်တယ်ပဲနေပါเนาะသူတို့ရဲ့သူတို့ထိပြီဆိုရင်ဒီကောင်လေးအခုမှကိုကျင်းအဲ့ထိမှကိုကျင်းစားတာအကြောက်တရားရိုက်ပြီးတော့ထဲ့စေချင်တာဒီကောင်လေးကိုဘာကြောင့်လဲဆိုတော့ကိုတို့ပြည်သူတွေကိုတက်လို့ရှိရင်မင်းတို့တဲ့ဒီလိုတံပြန်ခံရမယ်ဆိုတဲ့ဥစ္စာမျိုးအဲ့လိုမိတူမျိုးဟောပေးခြင်းနေတာပေါ့နော် message ပေါ့နော် message ပေးခြင်းဟုတ်ကဲ့ဆရာကြီးဒါကတော့ leader နဲ့ပတ်သက်တဲ့ဒါအကြောင်းအရာတချို့ပေါ့နော်အဲနောက်တစ်ခုကဒီလိုမျိုးတွေကျွန်တော်တို့ဘက်ကဟိုလက်ရှိပေါ့နော်ဒီကောင်တွေကဘယ်လိုပြောမလဲဥမာပြည်သူတွေရှိတဲ့နေရာတွေဘုံတွေကျဲတယ်နောက်ကြေးရွာတွေဘုံတွေကျဲတယ်စစ်ဆောင်တွေဘုံကျဲတယ်ဟိုနောင်နာရလာဆိုတော့တချို့တွေကဆရာကြီးပြောသလိုပေါ့ကိုမမခံရတဲ့နောင်နာရစရာအကြောင်းမရှိဘူးဟုတ်တယ်ဟုတ်တယ်အဲ့တော့အခုဆိုလို့ရှိရင်လည်းဒါထပ်ပြီးလှုပ်ဆောင်လာတဲ့အရာလေးကျွန်တော်သိရတယ်ပေါ့နော်အဲ့ဘာလဲဆိုတော့ဒါနန်းစီကျင်းရဝန်တန်းနေနန်းစီကျင်းဝန်တန်းနေဆိုတာကကျွန်တော်ပြောမယ်ဆိုအမီချက်အမီစာခေါင်းချက်ခေါင်းစားဆိုတဲ့အဖွဲ့ကြီးနောက်တစ်ခုကမီသက်နောက်ပြီးလို့ရှိရင်ဒါပြူနဲ့စစ်မှုထမ်းဟောင်းတွေကိုစကားစာ drone တင်တန်းပေးနေတယ်ဆိုပြီးတော့သိရတယ်အဲပြောမယ်ဆိုဗျာစစ်တပ်ဟိုဘယ်လိုပြောမလဲစစ်တပ်နဲ့တွဲဖက်ပြီးတော့လက်ရှိပြည်သူကိုတိုက်ခိုက်တဲ့နေရာမှာပါဝင်မယ်ဆိုတဲ့သဘောပဲပေါ့နော်အဲ့လိုနေတာမှာအဒီလူတွေကိုလည်းကျွန်တော်တို့ပြောစရာတွေအများကြီးရှိတယ်အဲဒီလူတွေနေနဲ့ဘာကိုရည်ရွယ်ပြီးလုပ်နေတာလဲပေါ့နော်အဲရှင်းမယ်ဆိုကျွန်တော်ရှင်းမယ်ရှိပါတယ်နောက်ဇီးပြားရွာလိုဘာလိုဆိုလို့ရှိရင်ငတ်ပြက်ပြီးတော့နေရတဲ့အနေအထားမျိုးတွေအဲအဲ့လိုနေထားမျိုးမှာဒီလူတွေကဒါ drone တုံးတင်တန်းနေတက်တယ်အဲပြီးလို့ရှိရင်ရှေ့တန်းစကားစားနဲ့အတူရှေ့တန်းမှာတိုက်ပွဲတွေလိုက်ပြီးဝင်နေပေါ့နော်အဲအဲ့ဒီရောဆရာကြီးဒါလက်ရှိကတော့ဒါ leader နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်အဲဒါကလူပုဂ္ဂိုလ်တွေကိုကျွန်တော်ပြစ်မှတ်ထားတင်နေဆိုတာလေးကိုကျွန်တော်ဒါအကြံပြုတယ်ပေါ့နော်ဆရာကြီးဟုတ်တယ်အာဟုတ်ကဲ့ပါဒါကျွန်တော်တို့ဒါကျွန်တော်နဲ့ဆရာကြီးနဲ့ပြောသွားတာဆိုလို့ရှင်လက်ရှိစကားစတက်တဲမှာလေရင်တစီလေပေါ်ရောက်ဖို့အတွက်အဓိကထောက်ပံ့ပေးနေတဲ့ဒါလေတက်ကပိုင်းလော်တွေနောက်တစ်ခုကကြတော့ဒါခရူတွေပေါ့နော်အဲလေရင်နဲ့ပတ်သက်ပြီးတော့ဒါစက်ပစ္စည်းတွေနောက်လက်နက်တပ်ဆင်တာတွေအဓိကလုပ်နေတဲ့ဒါလူပုဂ္ဂိုလ်တွေရဲ့တည်င်းတွေကိုကျွန်တော်တို့ထောက်လန်းတင်နေထောက်လန်းပြီးတော့လိုအပ်တဲ့အရေးယူဆောင်ရွက်မှုတွေလုပ်တင်နေဆိုတဲ့အကြောင်းကိုအကြံပြုတိုက်တွန်းလိုက်ခြင်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျာ